မင်္ဂလာပါခလေးတို့ရေဒီနေ့ဆွေးနွေးသွားမယ့်အကြောင်းအရာလေးကတော့ဆေးများအကြောင်းသင်ခန်းစာနှစ်ပေဖြစ်ပါတယ်ဒီသင်ခန်းစာလေးမှာလုပ်ငန်းစဉ်လေးလေးခုခွဲပြီးတော့လေ့လာကြမယ်နော်လုပ်ငန်းစဉ်1အနေနဲ့အထည်သေးပုံမျိုးကိုနားထောင်ခြင်းလုပ်ငန်းစဉ်2အနေနဲ့ဈေးရောင်းသူဈေးဝယ်သူကဲ့သို့ပြောဆိုဆွေးနွေးခြင်းလုပ်ငန်းစဉ်3အနေနဲ့အဝတ်အထည်ပုံကိုဈေးအောင်ချေခြင်းလုပ်ငန်းစဉ်လေးအနေနဲ့အဝတ်ထည်ပုံစက္ကူညက်အယောင်ချေပြီးဈေးအောင်လက်ကစားခြင်းဆိုပြီးတော့လုပ်ငန်းစဉ်လေးခုဖွဲ့ပြီးတော့အထူးတူလေ့လာကြမယ်နော်။ကဲဒါဆိုရင်ပထမအဆုံးအနေနဲ့အထည်သေးပုံမြင်လေးကိုနားထောင်ရအောင်နော်။ပုံမြင်လေးရဲ့နာမည်ကအထည်သေး။ကဲခလေးတို့ပုံလေးကိုကြည့်ပါဦး။ဒီဦးလေးရာအထုပ်အလေးကိုထမ်းလိုက်။အဲ့ဒီအထုပ်ကြီးထဲမှာဖပစ်စည်းရပါမလို့ထင်တယ်ဟုတ်ပြီကဲဒါဆိုရင်ဒီချေတို့တွေပုံမြင်လေးကိုနားထောင်ရင်းနဲ့ဒီအထည်သေးကြီးရဲ့အိတ်ထဲမှာဘာတွေပါလဲဆိုတာကိုကြည့်လိုက်အောင်ဟိုးရှိချီတို့မှာအထည်သေးကြီးတယောက်ရှိတယ်သူဟာသူ့ရဲ့အထည်တို့အလေးကိုထမ်းပြီးတော့တင်းဆန်လေးငယ်ရွာကိုရောက်လာတာပေါ့သူကအထူကြီးကိုထမ်းရင်းနဲ့အထည်ရရမယ်အထည်ရရမယ်ဆိုပြီးတော့ရွာထဲမှာလန့်ရောက်နေတာပေါ့အဲ့ဒီအချိန်မှာယုံကလေးနဲ့ကြွက်ကလေးကကြောင်းသွားရင်းနဲ့အထည်သေးကြီးကိုလှမ်းတွေ့တာပေါ့အထည်သေးကြီးကလည်းအထည်ရရမယ်အထည်ရရမယ်ဆိုပြီးတော့ရောင်းနေတာပေါ့ဒါကနဲ့ယုံကလေးကလည်းဦးလေးမှာအင်းကြီးအဖြူနဲ့ကြောင်းသေးစကဲရမလားဆိုပြီးတော့မေးတယ်အထည်သေးကြီးကလည်းချိပါလေဒီမှာပါဆိုပြီးတော့ပြေးလိုက်တယ်ကြွက်ကလေးကလည်းဘလောက်စ်အင်ကြီးနဲ့လုံချေဝါလေးရှိပါသလားဆိုပြီးတော့မေးတယ်အထည်သေးကြီးကလည်းချိပါလေဒီမှာပါဆိုပြီးတော့ထုတ်ပြေးလိုက်တာပေါ့အဝတ်စားတွေရောက်လာတော့ယုံကလေးနဲ့ချော့ကလေးကအရန်ကိုပြောသွားတာပေါ့ဒါနဲ့သူတို့ဟာအထည်သေးကြီးကိုအင်းကြီးကိုပတ်စံပေးပြီးတော့ကျေးဇူးတင်ပါတယ်လို့ပြောတယ်အထည်သေးကြီးကလည်းကျေးဇူးတင်ပါတယ်ဆိုပြီးတော့ပြန်ပြောပြီးဈေးရောက်ဖို့ထွက်သွားတာပေါ့ဒီလူနဲ့လမ်းမှာဘသူ့ကိုတွေ့မယ်လို့ထင်လဲစင်နဲ့မြောက်ဟုတ်တယ်သူတို့တငယ်ကြီးနှစ်ယောက်ကဘောလုံးပြန်နေကြတာဟုတ်ပြီနော်ဆင်လေးနဲ့မြောက်ကလေးကဘုံလုံးကန်နေနဲ့အထည်သေးကြီးကိုလှမ်းထုတ်လိုက်တာပေါ့သူတို့တငယ်ချင်းမြောက်ကလည်းဘုံလုံးကန်ရင်ဝတ်ဖို့တီရှင့်နဲ့ဘောင်းဒီတူတွေလိုချင်နေတာပေါ့အလားနဲ့တငယ်ချင်းမြောက်ကအထည်သေးကြီးမှတီရှင့်နဲ့ဘောင်းဒီတူတွေပါသလားလို့မေးတယ်အထည်သေးကြီးကလည်းရှိပါတယ်လို့ပြောတယ်ဒါနဲ့ဆင်ကြီးကကျွန်တော်ကဝရတယ်ကျွန်တော်အတွက်တီရှပ်ပေါ့ပွားနဲ့ဘောင်းမီတူပေါ့ပွားပါပါသလားရှိပါသလားလို့ဦးတည်အထည်သေးကြီးကလည်းရှိပါတယ်ဒီမှာပါဆိုပြီးတော့ဘောင်းမီနဲ့အင်းကြီးကိုထုတ်ပေးလိုက်တယ်ဒီတော့ဆင်ကြီးနဲ့မြောက်ကလေးကလည်းသူတို့လိုချင်တဲ့အဝတ်အစားတွေရောက်သွားတော့ပျော်သွားတာပေါ့ကွင်ဒါနဲ့အထည်ဘိုးပစံကိုထုတ်ပေးပြီးကျေးဇူးတင်ပါတယ်လို့ပြောတယ်အထည်သေးကြီးကလည်းကျေးဇူးတင်ပါတယ်လို့ပြောပြီးတော့အထည်ရောင်းဖို့ဆက်ထွက်သွားတာပေါ့ကွင်။ကဲအထည်သေးကြီးကလည်းအထည်ရရမယ်အထည်ရရမယ်ဆိုပြီးတော့ရွာထဲမှာဆက်ရောင်းနေတာပေါ့။အဲ့ဒီအချိန်မှာဝန်းဝင်ကလေးနဲ့မွေကလေးကလည်းတောင်ပေါ်တဲ့ရင်ဝတ်ဖို့အဝတ်စားတွေလိုချင်နေတာပေါ့။ဒါကနေဝန်းဝင်ကလေးကဦးလေးမှာကိုရင်းကြီးဘောင်းမီနဲ့အုတ်ထုတ်ပြပါသလားလို့မေးတယ်။အထည်သေးကြီးရတယ်ရှိပါတယ်ဒီမှာပါဘာရောက်လို့ကျင်ပါသလဲလို့မေးတယ်ဘုံဝင်လေးရတယ်ကုံရင်းကြီးအညိုဘောင်းမီအနက်လို့ကျင်ပါတယ်ရှိပါသလားလို့မေးတယ်အထည်သေးကြီးရတယ်ရှိပါတယ်ဒီမှာပါလို့ပြီးလိုက်တယ်ဒါကနဲ့မွေကလေးရတယ်ကျွန်တော်ကပိန်ကြီးရှိတော့ရှိရှိသေးသေးအင်းကြီးလေးနာပါသလားရှိပါသလားလို့မေးတယ်အထည်သေးကြီးကလည်းရှိပါတယ်ဒီမှာပါဆိုပြီးတော့အင်းကြီးလေးကိုထုတ်ပေးလိုက်တာပေါ့အဲဒီတော့မွေကလေးနဲ့ဝုန်းဝင်လေးကလူချင်းတဲ့အခြေရရသွားတော့အရန်ကိုပြောသွားတာပေါ့ဒါကနဲ့သူတို့နှစ်ယောက်ကအထည်ဘုံပစံကိုထုတ်ပေးပြီးကျေးဇူးတင်ပါတယ်လို့ပြောတယ်
အထေသေးကြီးကလည်းကျေးဇူးတင်ပါတယ်လို့ပြောပြီးတော့ထွက်သွားတာပေါ့ဒီလိုနဲ့အထေသေးကြီးကဂျွာလေးကလည်းပြန်ထွက်သွားတော့သူ့ရဲ့အဝတ်ထည်တွေအများကြီးရောင်းရတာမို့လို့အထုပ်ကြီးကပေါ့သွားပြီးတော့အရန်ကိုပျော်ရှင်သွားတာပေါ့ပုံမြင်လေးကတော့ဒါပါပဲကွယ်ကဲဒါဆိုရင်ဒီပုံမြင်လေးကနေတဆင်ဈေးရောင်းသူနဲ့ဈေးဝယ်သူဘယ်လိုစကားပြောတယ်ဆိုတာကိုလေ့လာကြည့်အောင်နော်ကဲဈေးရောင်းတဲ့အထည်သေးကြီးကဘယ်လိုပြောလဲဟုတ်ပြီနော်အထည်ကြီးရှိလာလို့မင်းသူကပြောလဲရှိပါတယ်လို့ပြောတယ်ပြီးရင်ဒီမှာပါဆိုပြီးတော့ထုတ်ပေးတယ်အထည်တွေကိုရောင်းလို့ရအောင်သူကအော်ပြီးတော့လည်းရောင်းသေးတယ်အထည်တွေရမယ်အထည်တွေရမယ်ဆိုပြီးတော့ရောင်းနေဈေးဝယ်သူကအထည်ကိုဝယ်ပြီးတော့ပတ်စံပေးတဲ့အခါမှာသူကပြောလဲကျေးဇူးတင်ပါတယ်လို့ပြောတယ်ဟုတ်ပြီကဲဒါဆိုရင်ဈေးဝယ်တဲ့သူတွေကရောဘယ်လိုပြောလဲဟုတ်ပြီသူတို့လိုချင်တဲ့ပစ္စည်းရှိမရှိသိရအောင်ရှိပါသလားလို့မေးတယ်ဟုတ်ပြီနော်ဝယ်ဝင်လေးကကုန်ကြီးအညိုလိုချင်တယ်အဲ့ဒါကြောင့်မို့လို့ဝယ်ဝင်လေးကဘယ်လိုမေးလဲကုန်ကြီးအညိုရှိပါသလားဟုတ်ပြီနော်မြောက်ကလေးကဘောလုံးကန်ရင်ဝတ်ဖို့အားကစားပေါင်းမီလိုချင်တယ်အဲ့တော့ဘယ်လိုမေးမလဲအားကစားပေါင်းမီရှိပါသလားဟုတ်ပြီနော်မွေလေးရကြတော့ရှိရှိသူသိအင်းကြီးလေးရှိလားလို့မေးရယ်ဟုတ်ပြီနော်ဘယ်လိုမေးလဲရှိပါသလားဟုတ်ပြီကဲလူချင်းတဲ့ပစ္စည်းကိုရပြီဆိုလို့ရှိရင်ဘယ်လိုပြန်ပြောလဲကျေးဇူးတင်ပါတယ်ဟုတ်ပြီကျေးဇူးတင်ပါတယ်လို့ပြောရတယ်နော်ကဲဒါဆိုရင်ကလေးတို့ရဲ့သူငယ်တန်းပုံဆွဲခြင်းနဲ့ဆေးအောင်ချက်ခြင်းစာအုပ်ကိုထုတ်ပါစာအုပ်ပြန်အောင်လေနော်ဟုတ်ပြီစာမျက်နှာ18ကိုကြည့်မယ်အဲ့ဒီမှာအဝတ်အထည်ပုံလေးတွေရှိတယ်ဟုတ်ပြီနော်အဲ့ဒါဆိုရင်အဲ့ဒီပုံမှာပါတဲ့အဆက်ကလေးတွေကိုဆက်ဆွဲပြီးတော့ဆေးအောင်ချက်ကြမယ်ဟုတ်ပြီနော်ကဲအောင်ချက်လို့ရမလားဟုတ်ပြီအဲ့ဒါဆိုဒီချင်ကနောက်ထပ်လုပ်ငန်းစဉ်လေးတစ်ခုထပ်ပေးခြင်းနဲ့ကလေးတို့မှရှိတဲ့စာရွက်လေးတွေကိုသုံးပြီးတော့အဝတ်ပုံလေးတွေဆွဲကြမယ်ဟုတ်ပြီနော်အဝတ်လေးတွေကိုကြိုက်တဲ့ပုံဆွဲမယ်ပြီးရင်ကက်ကြီးနဲ့ညက်မယ်ရမလားပြီးရင်ပုံမြင်တဲ့အလိုမျိုးအဝတ်အထည်ရောင်းနှံစောကြမယ်ဟုတ်ပြီနော်ကလေးတို့ရဲ့ညီကိုမောင်နှမတွေတငယ်ချင်းဒါမှမဟုတ်ရင်ဖိဖိမိမိတွေနဲ့အဝေးရောက်နှံဆော်ကြည့်မယ်နော်ရမလားကဲဟုတ်ပြီဒါဆိုရင်တီချေတို့ရဲ့သင်ခန်းစာလေးကတော့ဒီလောက်ပါပဲကွယ်နောက်သင်ခန်းစာတွေမှာပြန်တွေ့ကြမယ်နော်တတန်